အားလုံးပဲမင်္ဂလာပါ Toby Village Page မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ကတော့ရဲသူအောင်ပါဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ဗာတင်မေးမှလည်းဆိုတော့ကျွန်တော်ခုဖွင့်တာ Photoshop CC ထဲမှာပုံတွေကိုဘယ်လိုမျိုးဆွဲဆန်းလို့ရလဲဆိုတော့အရာနဲ့ပတ်သက်ပြီးတော့ဒါသင်ပေးတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ပုံတွေကိုဆွဲဆန်းမှုလိုလားပေါ့တော့ဒါကျွန်တော်မေးစရာမေးကုန်ဒါဖြစ်ကောင်းဖြစ်နိုင်တယ်လိုပါရဲ့ဒါလူချင်းမင်းတို့လည်းကြုံရင်ကြုံမှုလိမ့်မယ်ကိုဒီဒီလိုမျိုးပုံတွေကိုဆွဲဆန်းမှလှတယ်လို့ထင်မိတဲ့အချိန်မျိုးကြားလို့ရှင်မနော်ကျွန်တော်ဒီနေ့ပြောမယ်တူလေးတွေကိုနီလန်းလေးတွေကိုဒါ Photoshop ထဲမှာလိုက်ကြည့်ခြင်းအပြင်ကိုယ့်ရဲ့ပုံကိုဒါ next level နောက်တစ်ဆင့်ထိတက်နိုင်မှာဖြစ်ပါတယ်ဒါဘယ်လောက်မှလည်းအခြေမပေးရအောင်နော်လွယ်လွယ်လေးပဲဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ပြောနေတာကြားတယ်ဒါစလိုက်ကြအောင်နော်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်ပုံနှစ်ပုံရွေးတာပါနော်ဒီပုံဒီဒါဒုတိယအနေနဲ့ပြမယ်ဒီပုံဒီဒါကျွန်တော်ပထမပုံအနေနဲ့ကျွန်တော်ဒီဆွဲဆန်းပြမယ်ဒီလိုမျိုးကျွန်တော်တို့ဆွဲဆန်းတဲ့ချိန်မှာပေါ့နော်ကျွန်တော်ကမူရင်းပုံကိုဒါမထိခိုင်းအောင်ဒီမှာ control ခြေဒါမှမဟုတ်သင်ဟာ maskable user ဆိုလို့ရှိရင်ဘာတော့ဒါ command ခြေနဲ့ duplicate ပေါ့နော် layer ကိုဒါကျွန်တော်တို့ copy ပွားလိုက်မယ်ပွားပြီးရင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဆွဲဆန်းမှုအတွက်သူ့ကျွန်တော်တို့က crop လုပ်ပေးဖို့လိုတယ်ဒါမှဒါကိုလိုချင်တဲ့အရွယ်အစားကို ratio ပေါ့နော် aspect ratio ကိုကျွန်တော်တို့သိရမှာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့က Photoshop ထဲမှာ crop do ကိုအရင်ဆုံးတွားပြီးတော့အသုံးပြုဖို့လိုပါတော့တကယ်လို့လူချင်းမင်းတို့က crop 2နဲ့ပတ်သက်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုပေါ့နော်ကျွန်တော်တို့ right click နှိပ်လိုက်နှိပ်ပြီးကျွန်တော်ဒီမှာ crop 2လေးကိုဒါယူပြီးအသုံးပြုရမယ်တကယ်လို့ကိုက shortcut key နဲ့မှအသုံးပြုခြင်းနဲ့ဆိုလို့ရှိရင်သူ့ရဲ့ shortcut key ဒီဒါ C ပေါ့နော်တကယ်လို့ကိုဒီ C ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အခုကျွန်တော်ပို့တယ်လို့မျိုးပေါ်နေမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံကိုဘယ်လိုမျိုးအရင်ဆုံး crop လုပ်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်ဘဲဘက်ကလေးကိုပေါ့နော်ဆွဲဆန့်ပေးအောင်နော်ဘာဖြစ်လို့လဲဆိုရင်သူ့ရဲ့ဒီကောင်မလေးကထိုင်နေရသည်ဒီဘဲဘက်ကိုလှည့်ပြီးထိုင်နေရဆိုတော့ကျွန်တော်ဖိုတိုဂရာဖီရပါတော့ဒီကွန်ပိုဇီရှင်အရာကျွန်တော်ဘဲဘက်မှာကျယ်နေတဲ့ view လေးရှိတာပို့ပြီးတော့အဆင်ပြေမှာပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီသူ့ကိုဘဲဘက်ကိုဒါဆွဲဆန့်လိုက်ပါတော့ကျွန်တော်ဘယ်လောက်ထိဆွဲဆန့်ခြင်းလဲဆိုလို့ရှင်ကျွန်တော်ဒီပုံမှာဆိုလို့ရှင်ဒီလောက်လေးကျွန်တော်ဆွဲဆန့်ခြင်းဟုတ်ပြီနော်အဲ့တော့ကျွန်တော်က crop 2နဲ့ဒီလိုမျိုးဆွဲဆန့်ပြီးွားတဲ့အချိန်မှာကျွန်တော်ဆွဲဆန့်တဲ့ဒီအသားပေါ့နော်ကျွန်တော်မူရင်းရှိနေအသားထက်ဒီလိုမျိုးဒီလောက်ထိကျွန်တော်ပို့နေရအောင်ဒါတွေးရလိမ့်မယ်ဒါဆိုလို့ရှင်ကျွန်တော်တို့ဒါဒီလွတ်နေနေရာကိုကျွန်တော်တို့ကဖြည့်မှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာနဲ့ဖြည့်မှာလဲဆိုလို့ရှင်ဒါလွယ်လွယ်လေးပဲဒီမှာကျွန်တော်တို့ဒီကောင်လေးပေါ့နော် Magic 1 2လေးကျွန်တော်ခုနကယူတဲ့ဒီ Crop 2ရဲ့အပေါ်မှာရှိဒီ Magic 1 2လေးသူ့ကိုကျွန်တော်က Mouse ရဲ့ Right Click ကိုနှိပ်ပြီးလို့ရှင်ဒီဒုတိယနေရာမှာကျွန်တော် Magic 1 2လေးရှိရဲ့ဒီကောင်လေးကိုကျွန်တော်ရွေးပေးလိုက်ဟုတ်ပြီနော်ဒီကောင်ကဘာလဲဆိုလို့ရှင်ကျွန်တော် Selection 2တခုပဲ Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုမျိုးရွေးပြီးွားအချိန်မှာဘာမှကျွန်တော်တို့မခတ်ဘူးဒီလွတ်နေနေရာလေးကိုကျွန်တော်ထောက်ပေးလိုက်အဲ့လိုမျိုးထောက်ပေးလိုက်လို့ရှိရင်ကျွန်တော်ဒီပေါ့နော်သူ့ရဲ့ဘောင်ပင်းသားလေးမှာ line လေး dotted line လေးပုံစံမျိုးကျွန်တော်တို့မြင်းချောင်းလေးတွေကိုကျွန်တော်မြင်ရလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော် magic 1 2နဲ့ select ဒီလွတ်နေနေရာပေါ့နော် select လုပ်ပေးပြီးသားဖြစ်သွားပြီးဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာ set လုပ်ဖို့လိုလဲဆိုလို့ရှိရင်ဘာမှမလိုတော့ဘူးဒီ edit ထဲကိုလာပြီးတော့ဒီမှာကျွန်တော်တို့ face ဆိုတဲ့နေရာလေးရှိတယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်ဝင်ပြီးတော့ကျွန်တော်ဒီ contents တဲမှာကြံတဲ့အရာတွေမဟုတ်ဘူးဒီ content aware ဆိုတဲ့technology လေးကိုကျွန်တော်ရွေးပေးလိုက်ရွေးပေးပြီးကျွန်တော်တို့ဘာမှလုပ်စရာမလို့ okay နှိပ်ပြီးတော့ तू progressing လုပ်မဲ့ဟာကိုကျွန်တော်တို့ကထိုင်ဆောင်ပေးနေအောင်ပါဟုတ်ပြီနော် तू နောက်မှ processing လုပ်နေတဲ့အရာကိုကျွန်တော်တို့ဒီထိုင်ဆောင်ပေးအောင်ပဲအဲ့တော့ဒီနေရာမှာလူချင်းမင်းတို့ရဲ့ computer ပေါ်မူတည်ပြီးတော့အချိန်တောင်းနေတောင်းဟိုကြာတာမြန်တာချင်းကြွားနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ရတော့မယ်ဘယ်လိုပုံထွက်မလဲဆိုတော့ကြည့်လိုက်အောင်ပါနော်okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာလွယ်လွယ်ကူကူပဲ content aware technology နဲ့ face ပေါ့နော်ဖြည့်လိုက်တဲ့ຢာဒီအခုလိုမျိုးကျွန်တော်မြင်ပါတယ်ဘယ်လောက်ထိကျွန်တော်မြန်လဲဆိုလို့ရှင်စက္ကန့်30အောင်တကယ်လို့လုံးမယ်ဆိုလို့ရှင်မကြောက်ပါဘူးနော်အဲ့တော့ဟုတ်ပြီကျွန်တော်မူရင်းပုံနဲ့အခုကျွန်တော်တို့ content aware technology ဆိုရဲဒီကျွန်တော်တို့ pixel နဲ့ပေါ့နော် photoshop ရဲ့ artificial intelligence နဲ့အလိုလျောက်ဖြည့်လိုက်တဲ့ဒီနည်းပညာနဲ့ပုံဒီဘယ်လိုမျိုးကွာဝါလဲဆိုလို့ရှင်ဒီမှာကျွန်တော်အများကြီးကွာဝါတယ်ဒီပုံနဲ့ဒီပုံနဲ့ဆိုလို့ရှင်တော့ကျွန်တော်ဒီပုံကပို့ပြီးကြည့်လို့ကောင်းတော့နော်ဒါတော့လူချင်းမင်းတို့တကယ်ကျွန်တော်ဘရိုတို့ဒါလက်ခံမှန်းနဲ့တူပါတယ်ဟုတ်ပြီအဲ့လိုကျွန်တော်တို့ကဒီမှာပြည့်ဝတဲ့ pixel တွေကိုကြည့်လိုက်လို့ရှင်သူကဘယ်လိုအလုပ်လုပ်တာလဲဆိုလို့ရှင်ကျွန်တော်ဒီကောင်လေးတွေကိုသူဒီ copy ပွားလိုက်တဲ့တဘောဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်တို့ဒီလိုမျိုး pixel တွေကိုလွတ်နေတဲ့နေရာမှာ face တွေပေါ့နော်ဖြည့်လိုက်တဲ့နေရာမှာဒီ software artificial intelligence ဆိုတဲ့အလိုလျောက်သိတဲ့အလုပ်လုပ်တဲ့ပုံစံနဲ့ဒါသူ့ဘာသာသူ automatic အလိုလျောက်ဖြည့်သွားတာကိုအခုလိုမြင်ရမှာဖြစ်ပါတယ်ဒါကျွန်တော် Photoshop CC မှာပါတဲ့ technology နည်းပညာဖြစ်ပါတယ်ကျွန်တော်က Photoshop CS3 ကို CS6 တို့ဆိုလို့ရှိရင်ဒါဒီနည်းပညာဒီကျွန်တော်ထင်တာ
မရှိဘူးနဲ့တူတယ်ပေါ့နော်အဲ့တော့ Photoshop CS3 ကတော့ဒါလုံးဝမပါဘူးဆိုတာသိကြတယ် Photoshop CS6 ကတော့ plugin တစ်ခုအနေနဲ့နောက်ပိုင်းမှာထည့်ပေးလာတော့မသိဘူးနော်ကျွန်တော်လည်း Photoshop CS6 ကိုမသုံးတာကြာပြီဆိုတော့ဒါကျွန်တော်အားမမခံဘူး CC မှာဆိုလို့ရှိရင်တော့အလွယ်တကူပဲပါတယ်ကျွန်တော်ခုပြပြီးတော့အသုံးပြုနေတဲ့ software ဒါ Photoshop CC 2018ပေါ့နော်2018 version ပဲဖြစ်ပါတယ်ဟုတ်ပြီအဲ့လိုဒီလိုမျိုးကျွန်တော်တို့အစားထိုးပြီးွားရဆိုလို့ရှိရင်ဒါကျွန်တော်တို့အဆင်ပြေွားပေါ့နော်ဘာမှကျန်တာလောက်ဆရာမရှိအောင်ဒါပေမဲ့ကျွန်တော်ဒီဘယ်ဘက်ကိုရောsorry ကျွန်တော်ဒီညာဘက်ကိုကျွန်တော်တို့ထပ်ပြီးတော့ဖြည့်ကြည့်အောင်เนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဘယ်ဘက်မှာကြာတော့သူဒီပေါ့เนาะသူ့ရဲ့ Photoshop အလိုလျောက်တည်တဲ့ဒီအလုပ်လုပ်ပုံဒီ pixel တွေကိုအစားထိုးရမယ်ဆိုတာတည်တယ်ဒါပေမဲ့ဒီညာဘက်မှာကြာတော့သူဒီဘယ်လောက်ထိတည်နိုင်မလဲပေါ့เนาะကျွန်တော်ကြည့်ကြည့်အောင်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ကိုကျွန်တော်အစားဆုံးပြန်ဖြတ်လိုက်အောင်เนาะဟုတ်ပြီအဲ့လိုဖြတ်ပြီးလို့ရှိရင်ကျွန်တော်ဒီညာမှာ shortcut key လေးတစ်ခုကိုပြောပြခြင်းနဲ့ကိုဒီတကယ်လို့ crop tool တွေကိုဝင်ပြီးပြီဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဘယ်ဘက်ကိုဆွဲဆက်မယ်ဆိုလို့ရှိရင်လည်းရတယ်ဒါဆိုလို့ရှိရင်ကျွန်တော်ညာဘက်ကညာကိုဆွဲဆက်မှာမဟုတ်ဟုတ်ပြီနော်တကယ်လို့ကိုက window မှာဆိုလို့ရှိရင် alter key လေးကိုနှိပ်ပြီးတော့တကယ်လို့သင်က maxbook user ဆိုလို့ရှိရင် option key လေးကိုနှိပ်ပြီးတော့အခုကျွန်တော်ဆွဲဆက်တယ်လို့မျိုးဆွဲဆက်မယ် extend လုပ်မယ်ဆိုလို့ရှိရင်အချိုးအစားညီညီနဲ့ပုံဒီအခုလိုပဲထွက်လာမှာဖြစ်ပါတယ်ပြီးကျွန်တော်တို့ဒီညာဘက်အပေါ်တောင်းမှာရှိရဲ့အမှန်ချစ်ကလေးကိုနှိပ်လိုက်မယ်ပုံမှာကျွန်တော်တို့ညာဘက်မှာဖြည့်ရမယ့်အချိန်မှာဒီဒုတိယအချိန်ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့လေးလာမယ့်အချိန်မှာပေါ့နော်သူဒီဘလို့အလုပ်လုပ်မလဲဆိုတော့ကျွန်တော်အတူတူကြည့်ကြည့်အောင်နော်ဟုတ်ပြီအဲ့တော့ဒါပေမဲ့ကျွန်တော်ဒီမှာ Magic Wand ကိုယူသုံးတဲ့အချိန်မှာဒီကောင်ဒီနှစ်နေရာဖြည့်ရမယ့်အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်တို့တစ်ချက်ထောက်လိုက်တယ်ပြီးရင်ဒီဘက်ကနေရာကိုလည်းကျွန်တော်တို့ကဘာ shortcut key မှာမနေဘဲနဲ့ကျွန်တော်တို့ဒီ Magic Wand ကိုအသုံးပြုမယ်ဆိုလို့ရှင်ဘလို့မှနှစ်နေရာကိုရွေးလို့ရမှာမဟုတ်ဘူးအဲ့တော့နောက်တဲ့ shortcut key တစ်ခုကိုမှတ်ထားလိုက်ပါတကယ်လို့လူချင်းမျိုးတို့တကယ်ချင်းတို့ Bro ဟာMagic Wand 2 နဲ့နေရာအများကြီးကို selection ပေးဖို့လိုလာပြီဆိုလို့ရှင် shift key လေးကိုဖိပြီးတော့အခုလိုမျိုး selection နဲ့နှစ်နေရာကိုပေးလိုက်ပါပြီးကျွန်တော်ပထမလုပ်ခဲ့တဲ့အချိန်မှာ edit ထဲကိုလာရင်ပြီးကျွန်တော် fade ကိုလာပြီးတော့ဘာလို့မလို့ဒီ condense ထဲမှာ content ware ကိုရွေးပြီးတော့ okay လေးနှိပ်ပြီးတော့ကျွန်တော်တို့ရလက်ကိုအတူတူထိုင်စောင့်ကြည့်အောင်ပေါ့နော် Photoshop ဒီသူ့ရဲ့အလိုလျောက်သိတဲ့ pixel ဖြည့်တဲ့ artificial intelligence ဖြစ်တဲ့ဒီ content ware နှိပ်ပညာပြီးဘလောက်အလုပ်လုပ်လို့ပေါ့နော်ကျွန်တော်ဒီညာဘက်ချမ်းမှာဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအခုဒီလိုပုံစံမျိုးဒါရလာရောနော်မိုက်လာဆိုတော့မိုက်တယ်ဒါပေမဲ့ကျွန်တော်ဒီနေရာလေးတွေကျွန်တော်ကြည့်ကြည့်လိုက်သိပြီးတော့ကျွန်တော်တို့ဒါတဘာဝမဆန်ဘူးသူကဒီတတုံးယူတာကြတော့ဒါဘာမှမထူဆန်ဘူးဗောနော်ဒီကောင်ကျွန်တော်တို့က layer တွေကို copy ပွားသလိုပဲဒီ content aware နိပညာကြီးဒီမှာကျွန်တော်တို့ဒီကောင်လေးတွေကိုဗောနော်သူ asset ကလေးတွေကိုလည်းဒါဟိုဘယ်လိုပြောမလဲ duplicate လုပ်လိုက်တဲ့ပုံစံမျိုးဗောနော်ဒါမစိုးပါဘူးသူတော်တော်အလုပ်လုပ်နိုင်တယ်ဗောနော်ကျွန်တော်ကတော့ကြိုက်တယ်ဘာလို့လဲဆိုတော့အရန်ချိန်ကုန်တက်တာရယ်တကယ်အဆင်ပြေဗောနော်တကယ်လို့ကိုကယုတ်တိရှိကျင်နေဆိုလို့ရှိရင်ဒီမှာ patch 2လို့ဘာလို့တုံးပြီးတော့ဒီနားလေးတွေကိုကျွန်တော်ဒီဖြောက်ပေးတာမျိုးတွေပြီးရင်ကျွန်တော်တို့တကူကိုဒီနားလေးမှာ copy ပွားထားတာမျိုးကျွန်တော်မသိအောင်ဗောနော်ဒီနားလေးမှာကျွန်တော်ဖြောက်ပေးရမျိုးတွေဒီလိုမျိုးကျွန်တော်လုပ်လို့ရတယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ဒီနေရာမှာမတင်ပေးတော့ဘူးဒီလိုမျိုးကျွန်တော်တို့ patch 2တို့ clone stamp 2တို့နဲ့အသုံးပြုရမယ့်အပိုင်းတွေဟာကြတော့ကျွန်တော်နောက်ထပ် knowledge sharing video တွေမှာထပ်ပြီးတော့သင်ပေးသွားမယ်ဒီတို့ကြောင့်မလို့ကျွန်တော်တို့ဒုတိယပုံကိုဆက်သွားလိုက်အောင်เนาะအဲ့တော့ဟုတ်ပြီကျွန်တော်ပထမပုံမှာလို့ပဲဒီကောင်ကျွန်တော်တို့ control ချေ command ချေနဲ့ duplicate လုပ်လိုက်မယ်လုပ်ပြီးကျွန်တော်ဒါပေမဲ့ဒီပုံမှာကြတော့ကျွန်တော်ဒီ crop 2ကိုယူပြီးတော့သူ့ကိုကျွန်တော်ညာဘက်မှာတိုးမယ်ဆိုတော့ညာလည်းပဲပထမနီလန်းလိုင်းကျွန်တော်ဒီမတိုးတော့ဟုတ်ပြီเนาะအဲ့တော့ဒီမှာဆိုလို့ရှိရင်သူ့ကိုကျွန်တော်ကညာဘက်ကိုဒီလောက်ထိအကျဲထိုးလိုက်ပြီးကျွန်တော်အမှန်ချစ်ချစ်လိုက်မယ်အဲ့တော့ကျွန်တော်ပြောခဲ့တယ်လို့ပဲဒီပထမနီလန်းမှာကျွန်တော်တို့သုံးခဲ့တယ်ဆိုပဲဖေးထဲမှာပေါ့နော်ဒီလိုမျိုး content ဝင်နေကျွန်တော်တို့ဒါတက်ရောက်လို့ရလားဆိုတော့ရတယ်ဒါဘာမှမခက်ဘူးဒါပေမဲ့ကျွန်တော်နောက်ထပ်တစ်ခုကိုကျွန်တော်သွားကြည့်အောင်နော်ဒီကောင်းပါလဲဆိုလို့ရှင်ကျွန်တော်ဒီမှာ edit ထဲကိုလာပြီးတော့ဒီမှာ content aware skill ကိုကျွန်တော်ကနှိပ်ပြီးတော့ဒီမှာကျွန်တော်တို့ဒီလိုမျိုးတစ်ခါလဲဆွဲဆန့်လိုက်မယ်ဆိုလို့ရှင်ရောမရဘူးလားဆိုတော့ရတယ်ဟုတ်ပြီနော်အဲ့တော့ဒီရဒီဒုတိယနီလန်ဖြစ်ပါတယ်အဲ့တော့ကျွန်တော်ပုံဒီဒီမှာ before နဲ့ after ဒီဘလောက်ကွာွားလဲဆိုတော့ဒါဒီလိုမျိုးမြင်ရမှာဖြစ်ပါတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီနေရာမှာတခုသိစေချင်တာဒီကျွန်တော်ခုတုံးလိုက်တဲ့ edit ဆိုတဲ့ content aware skill ဆိုတဲ့ဒီ skill လေးဒီပေါ့နော်ဒီလိုမျိုးကျွန်တော်ဆွဲဆန့်တဲ့ချိန်မှာရှင်းနေတဲ့ပုံတွေမှာပို့ပြီးတော့ဆွဲဆန့်ရတာကောင်းပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ပုံဒီနောက်မှာ tight ဒီဒါမှမဟုတ်ကျွန်တော်တို့တခုခုပေါ့နော်ရှုပ်ရှက်ခန့်နေတဲ့ပုံမျိုးကိုဆွဲဆန့်မယ်ဆိုလို့ရှိရင်ဒါတော်တော်ကြီးကိုပေါ့နော် massive ပေါ့နော်ပုံဒီပျက်စီးသွားနိုင်တယ်ရှုပ်ရှက်ခတ်သွားနိုင်တယ်ဒီအတွက်ကြောင့်မို့လို့ဒါဒီနီလန်းကိုတော့ကျွန်တော်ဒီရှုပ်ရှက်ခန့်နေတဲ့ပုံတွေမှာတုံးဖို့အတွက်
recommend မပေးချင်ပါဘူးเนาะတကယ်လို့ကိုယ်ပုံဒီအခုလိုမျိုးရှင်းနေမယ်ဆိုလို့ရှိရင်ဒါဆွဲဆန်းလို့အဆင်ပြေပါတယ်ကျွန်တော် landscape ပုံကောင်းကောင်းနေမှာဆိုလို့ရှိရင်တောင်တန်းတွေကိုရှိုက်တဲ့ပုံနေမှာဆိုလို့ရှိရင်လည်းဒါဆွဲဆန်းလို့အဆင်ပြေပါတယ်ဟုတ်ပြီเนาะဒါကျွန်တော်စေတနာလေးနဲ့တတိယလို့အကြံပေးခြင်းဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဒီနေ့သင်ပေးတဲ့ Photoshop ထဲမှာပုံတွေကိုဘယ်လိုမျိုးဆွဲဆန်းကြမလဲဆိုတော့ knowledge sharing video လေးကတော့ဒီလောက်ပါပဲကျွန်တော်နည်းနည်းလောက်လေး recap ပြန်လုပ်ဝင်မယ်တကယ်လို့ဒီမှာကျွန်တော်ဆွဲဆန်းမယ်ဆိုလို့ရှိရင်ပထမနီးလမ်းမှာကျွန်တော်ဒီ edit ထဲကိုတွားတယ် edit ထဲကိုကျွန်တော်မတွားခင်အရင်ဆုံးကိုဆွဲဆန်းမဲ့ aspect ratio crop နဲ့ကျွန်တော်အရင်ဆုံးဝင်ကြည့်ဖို့လိုတယ်ပေါ့နော်ဝင်ကြည့်ပြီးကျွန်တော်တို့ဒီမှာ fade ကိုလာပြီးတော့ content ware ကိုကျွန်တော်ဒီမှာတုံးဖို့လိုတယ်ဟုတ်ပြီနော်ဒါပထမနီးလမ်းဒုတိယနီးလမ်းကျတော့ကျွန်တော်တို့ဒီ crop 2ဆိုတဲ့ short gate C ကိုအသုံးပြုပြီးတဲ့အချိန်မှာဒီကျွန်တော် edit fade တွေကိုမတွားဘဲနဲ့ content aware scale နဲ့ဒါကျွန်တော်တို့ပုံတွေကိုဆွဲဆန်းလို့ရတယ်ဒါပေမဲ့ဒီလိုမျိုးဆွဲဆန်းတဲ့အချိန်မှာကျွန်တော်ဗာတတိပေးခဲ့တော့ကိုယ့်ရဲ့ပုံကြီးရှင်းနေမှာဆွဲဆန်းလို့အဆင်ပြေပါတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ပဲဒီနေ့ knowledge sharing video လေးကတော့ဒီလောက်ပါပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ knowledge sharing video တွေမှာကျွန်တော်တို့ထပ်တွေ့မယ်အားလုံးပဲပုံတွေကိုဆွဲဆန်းပြီးတော့ပုံကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါသေးလို့ suit down ပေးနေပဲ good luck see you ပါ